အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ်အန်တာတိန်မန့်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့ညတင်ဆက်ပေးမှာကတော့တမလွန်ကရေးတဲ့စာအစိုးသောဇလန်လေးပဲဖြစ်ပါတယ်ခင်ဗျာဒီစီစဉ်လေးမစတင်ကလေးမှာကျွန်တော်ဇွတ်အန်တာတိန်မန့်ချန်နယ်ကိုစပ်ခရိုက်လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာ အတက်တရတင်းသမ्या ကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့စခရိုက်ပေးမှရှိသောခေါင်းလောင်းလေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေတမလွန်ကရေးတဲ့စာမဲမောင်နေတဲ့တိန်တွေကိုဘရင်းပေါက်ကတဆင်ငေးကြည့်ရင်စပွဲပေါ်မှာကော်ပီခွက်ကိုကျွန်တော်တကြိုက်မော့တောင်းလိုက်ပါတယ်ရေးလက်စာဇလန်းကိုဆက်ရေးဖို့အဆွေးနဲ့အတူအတွေးနဲ့ချဲ့နေတော့ဖုံးရင်းတုံးတန်းကြားလိုက်ရအောင်ကြောင့် ဖုန်းကိုကြည့်လိုက်တော့ကျွန်တော်ချစ်သောကျွန်တော်ရဲ့ကိုပွားလေးငိမ့်ရဲ့အဖေဖြစ်နေပါတယ်ဟယ်လို uncle မောင်ချင်းမီအကဲစကားကိုစိတ်အေးအေးထားပြီးနားထောင်ပါကွာဟုတ်ကဲ့ uncle မင်းချစ်သူအကဲတပိငိမ့်ပြဖြူကားအစည်းရဖြစ်ပြီးအခုပဲဆုံးပြီကွာဗျာသွားပြီ သူမထွက်သွားပြီကျွန်တော်ကိုရဲ့ရဲ့ဆက်ဆက်တယောက်တည်းပြစ်ထားခဲ့ပြီရပတ်တစ်ခုလုံးကိုကောင်းငင်ကတိမ်တွေပြုံယုံနေမဟုတ်ပဲနှလုံးသားရဲ့တဲ့တဲ့ကိုပါမိုးချုံများပြစ်ချလိုက်ပြီအပြစ်မှာရွာနေတဲ့မိုးကကျွန်တော်ရဲ့မျက်ရည်တွေကိုဘဝချသွားတဲ့ငိမ့်မမြင်အောင်လို့တမင်ဖုံးကွယ်ပေးထားသလိုကျွန်တော်လည်းအတူကူးပြီးငိုပေးနေပြီ မိုးရင်ကိုကြောက်တဲ့ငိမ့်မိုးရာတီကိုကြောက်တဲ့ငိမ့်လျှက်စီးတွေကိုကြောက်တဲ့ငိမ့်မိုးချင်းတန်ကိုကြောက်တဲ့ငိမ့်နဲ့အတူဒီမိုးကုံရင်ရင်ဘတ်ချင်းထတ်တူကြလို့မင်္ဂလာဆောင်ဖို့အထိနှစ်ဖက်မိဘသဘောတူစီစဉ်ပြီးမှငိမ့်တယောက်တည်းထွက်သွားခဲ့ပြီ။သွားပြီ။ကျွန်တော်ရဲ့အိမ်မက်ကလေးတွေပျို့ကွဲပြီ။တာတာမီမီလေးတွေမွေးဖို့တိုင်မင်ထားတာတွေနှစ်ယောက်အတူလျှောက်လဲဖို့ ကြီးရွယ်ထားတာတွေသွားပြီအပြင်မှာရွာနေတဲ့မိုးနဲ့အတူအကုန်ပျောက်ကုန်ပြီမျက်ရည်များနဲ့အတူငိမ့်ရှိရာကိုအပြေးအလွှာလေးသွားခဲ့တော့ငိမ့်ရဲ့မျက်နှာလေးကိုနောက်ဆုံးအနေနဲ့တွေ့လိုက်ရပါတယ်အိပ်ပျော်နေရလားငိမ့်ရဲ့ကိုမနှိုးရပါဘူးငိမ့်နှိုးလာမယ့်အချိန်ကိုကိုထိုင်ဆောင်နေမယ်လေနော် ဟာဗျာကျွန်တော်ယူတော့မထင်းနဲ့ငိမ့်ကိုကိုချစ်တယ်ဆိုထပါတော့ကွာကိုကိုမနောက်ပါနဲ့တော့နော်ကိုတိတယ်ငိမ့်အိတ်နေတာဟုတ်ပါတယ်ငိမ့်အိတ်ပျော်နေတာပါဟုတ်တယ်မို့လားအဖေဟာအဖေတို့တိတ်တိတ်နေလေဗျာငိမ့်နိုးသွားအောင်မဲဗျာဒါဂျင်ဘီစိတ်ကိုထိမ့်ပါကွာငိမ့်ငိမ့်ရ ညင်ရအေးအာအဲ့ဒီနေ့ညကညင်ကျွန်တော်အိမ်မက်တဲကိုဝင်လာခဲ့ပါတယ်အဖြူရောင်ဝမ်းဆက်ကလေးနဲ့တိတ်ကိုလှလုံးနေတဲ့ညင်ကျွန်တော်ကိုအဝေးကနေလက်ပြနှုတ်ဆက်နေတယ်ညင်မသွားပါနဲ့ထွက်မသွားပါနဲ့ညင်ရနောက်တနေ့ညရောက်တော့လေ မနေ့ကညလို့အိမ်မက်တဲဝင်လာပြန်ပါတယ်အရှင်ကပန်းလူရောင်တန်းနေတဲ့နှကမ်းပါးလေးတစ်စုံကဖြူပတ်ဖြူရောလေးနဲ့ကျွန်တော်နာနာကပ်ပြီးပြောရှာတယ်သူအရန်ချမ်းနေတယ်ကျွန်တော်ကသူမနွေးအောင်ဖတ်ထားဖို့အတွက်လက်နှစ်ဖက်နဲ့ကျင်းသားစွာဖက်လိုက်ပေမယ့်လေဟာနဲ့တခုကသာလက်အစုံကထက်သွားပါတယ်ကျွန်တော်တက်ဖက်ကြည့်တယ်ပုံရိပ်ရောက်တခုကို ပွေဖက်ရတယ်လို့သူမရဲ့ချမ်းနေတဲ့ခန္ဓာကိုယ်လေးကိုမပွေ့မိပဲလေအစုံကိုပဲပွေ့လိုက်ရပါတယ်သူမမျက်ရည်များဝဲလာပြီးကျွန်တော်အနာကတဖြည်းဖြည်းထွက်ခွာသွားပါတယ်ကျွန်တော်နှုတ်ကငိမ့်ပြန်လာပါလို့အော်ခေါ်နေပေမဲ့လေအတန်ဟာလဲချောင်းဝမာတယ်ပျောက်သွားပါတယ်ကျွန်တော်ရဲ့ငိမ့်လေကြည်နေရှင်းပါတယ် တပြေးပြေးမေးမေးပြောက်ွယ်သွားခဲ့ပါတယ်
चनो नूला रो न्यासन हनाई चौनी बाबी अपने माले भूमिया का तेठन जो ज्वालो काऊनी रो चनो पाबी असोंगा लुईगने पित्तालो पाने पे को प्यासन चीरो न्यजी जारी न्ये को जुरो में मोरे चाइनी रावे हो बाए न्यीडियो चौनी शामा न्यीडियो रे चौनी शामा เรียบเอากระเตงเวลาเร่เลี้ยซีอย่างเย่กูอันนี้เนี่ยอาการเนี่ยที่กูชาไล่ไปอาจิงก้ามวยอย่างเย่อตู่ดูสองแก่บูเร่ที่ผิวผิวเลิกาอาการท้องมาจนเอากูใส่จีนี่เดลูเล่จนเอาเนื้อสีกูอันนี้ตัวมาใช่ไหมเนื้อเดียวเร่เจ้าหนีมาที่กูอยู่บีมูสเซ่ตัวจ้าเนื้อสีอาเนื้อเอ็กเซ่จ้าเอากูเลี้ยสีอาพี่ตัวแก่มีบาร์เร่ ตีนยัยว่าเวนานี่ยัยไอเจ้าอกุพิพิวเลิกาจันโอกุอากูจะจีส่งจูนี่ตลอดมูสเซตุยเอางูนี่ลูกอกุเบียดอจันโอแฮมส์สาวนายโนเอางูไล่มีบาร์เลยแล้วเธอเต็มปาลาเลยที่กันเลยเนี่ยยัยไอนี่เดอกุลีอพอกุเลยส่งไปไล่บาร์เลยยัยยัยยังเช่นนี่ล่ะกูอยากไปน้องยัยยัยไม่เจ้าหนี้หรอเนาะ จนสกาลิสโนจนยิ่งไปเถอะเรื่องนี้พิจารณาบาร์เลยอาชีนงาโมเชนเนคาจนยิ่งกูเถอะอากูจะจีเนี่ยเปลี่ยนเวลาเลยยิ่งเอ็งเวทเตะเกลี้ยกูเลยแค่สารไล่ยาบาร์เลยยิ่งกูสาวนี่ละกูน่าจะตัวเราต้องมาบาร์เลยยิ่งมาเจ้าเนี่ยหรอเนาะกูยิ่งน่ามาชีบาร์เลยจนอธิบาร์เลยยิ่งจนน่ามาชินเลยสุรากู จนเสกตีนี่วะเลยทุนี้ยังก็มูเตเรมาจนเอาเย่ที่เกลี่ยจะเช่าเย่เนี่ยเย่อกูผิวผิวเกลี่ยเย่เนี่ยจนเอาหน้ากับทุกข์ตัวเราต้องเย่เหนียวเจนนี่ยังก็มูมีทาร์เน่ลูกก็เช่นเส้นเส้นผิวบีตะโกนลงไกลแค่นี้วะเลย ไอ้ยาเป็นอะไรก็พงลีกูพูดบีเนี่ยสุรินนับเบกลีกูในไลน์มีบาร์เลยนี่เขาจะโดนเดลิฟงมาแล้วไปชาวาเลยชาวาเลยตั้งนานมาเรียกจ้าเลยโอ้เฮาท้าเว้ยเนี่ยมาไม่ใช่หรอกูไอ้เจ้าเนี่ยสิ่งที่เนี่ยเนี่ยพงลีกูขอไลน์มีหรอวะใครจะโดนนี่มาก่อนพี่ยิง กลิ่นเสียงยังไงลูจีที่อ่ะลูจันโอ้กูสูบีเสียใจเนี่ยจ้าพิสูบีเนี่ยจ้าพิบาร์เลยกูรอจันโอ้ดูเนี่ยมาสกามาเปล่าจีน่าเจ้ายังส่งตัวเลยนี่กันเลยกันยังเนี่ยนี่ยังเนี่ยไอ้เสียยังโอ้กูเลี้ยเนี่ยนี่ยัง ยังสีเดียดเต็มใจเนี่ยนี่ส่งมาเอ็งงานนี่แค่ไรบ้างจันโอ้ตัวลูกอะไรเนี่ยอาศัยตัวพิจารณายังส่งตัวเลยนี่กันเลยกับบ่จีนี่เนี่ยส่งยังถอดตัวละเลี้ยงสีเก็บไปพี่อันนี้เดียจ่ายเลยกับเว้ยอาศัยเต็มเวทาร์เลยเขาสวยเจ้าเจ้ากลิ่นกูเปลี่ยวขาก็ไปค้ากันตะกุดเปลี่ยวไปยังเนี่ยจูเปลี่ยวบุกเกเรอาทิตย์ก็จะเอาหนุ่ยเปลี่ยนจุ้ยนี่ไปเข้าไปเลย ย่าเอาตัวจันโอ้แค่นั้นก็คือเขาเตะแตงเจ้าเล่นนี่ยามาท้าบีแต่เขาเพื่อนไปไล่ไปเลยจันโอ้แค่นั้นก็คือที่ย่าเพื่อนเพื่อนจะทัดตัวเดือดแค่สาไล่ยามาเลยบีแต่แค่ว่ามาประตูมันยันนี่ละมาช่วยยาบาบูท่าสูท่าสูเนี่ยนี่จันโอ้สิไล่ละพี่เมย์จันโอ้แค่นั้นก็คือเพื่อนไปบีมีกูไม่ไล่ไปเลย จนเราเจ้าบูทาตลอดสูวิญญาณนี่ก็มีอย่างออกมามันยึดจับบูเรลีถ้าเจ้าจนเราเองนี่เลยเจ้าหนีมาสู้ลูมีอะไรอย่างกูชอบไปไล่ไปเปล่าเลยเลยอะไรอย่างไม่เลยออกมาจนเราแค่นี้ก็อธิจันได้สิหนีไปจนเราแค่นี้ก็วิจิบีนี่ยังนี่ยาวนี่ละ
ငိမ့်ရောက်နေရဆိုရင်ကိုကိုတခုခုလောက်ပြပါအောင်ငိမ့်ရယ်ကျွန်တော်စကားဆုံးတာနဲ့ကျွန်တော်အဲ့ရနဘေးကထိုင်ကုန်ကလေးဟာအနှဲငယ်ရွေ့သွားတာကိုတွေးလိုက်ရပါတယ်ထေချပြီကျွန်တော်အခန်းထဲငိမ့်ရောက်နေပြီကျွန်တော်စိတ်ထဲဝမ်းလဲဝမ်းသာဝမ်းလဲဝမ်းနေနဲ့မျက်ရည်ကျလိုက်မိပါသေးတယ်ငိမ့်ကကျွန်တော်ကိုပြောဘူးတယ်တခါတော့ကသူအလုပ်ကိစ္စနဲ့ခရီးသွားမယ်ပြောလို့ကျွန်တော်သူ့ရှေ့မှာငိုဘူးခဲ့တယ်ငိမ့်ကပြောတယ်မငုံနဲ့တဲ့ငိုတာမကြိုက်ဘူးတဲ့ဟုတ်တာပဲငိမ့်ကငိုတာမကြိုက်ဘူးလေကျွန်တော်မငိုတော့ပါဘူးဘာဖြစ်မှစုံနေတဲ့မျက်ရည်ဇတွေကိုတုံရှင်းအာယူပြုံးလိုက်ပါတယ်ငိမ့်ကျဉ်နဲ့မှာပါလေကျွန်တော်အဲ့ရပေါ်မှာထိုင်ပြီးသူမှရှိနေတယ်လို့လှုပ်ပြတဲ့ခုံလေးကိုကြည့်ကစကားတွေပြောနေခဲ့မိပါတယ်ထိုးနေညာကကျွန်တော်မိုးလေးနဲ့အထိစကားတွေပြောနေခဲ့ပါတယ်ခမရတို့အမြင်မှာတော့ကျွန်တော်တယောက်တည်းစကားတွေပြောနေလို့ယူသွားပြီလို့ထင်ကြမှာပေါ့လေတကယ်တော့ကျွန်တော်ငိမ့်နဲ့စကားပြောနေတာပါဗျာထုံးစံအတိုင်းမိုးလင်းကနီးတော့ငိမ့်ကျွန်တော်မျက်စိရှိကပျောက်သွားပါတယ်ဒီနေ့ကငိမ့်ကျွန်တော်အနာကထွက်ခွာသွားတာ6ရက်မြောက်တဲ့နေ့ကျွန်တော်ဒီကိုလုံးလဲအာအင်ကုန်ခန်းနေပါပြီငိုထားရတာရောမအိပ်ရတဲ့ရက်တွေရောကြောင့်မျက်တွင်းဟောက်ပက်ဖြစ်နေပြီအရင်ကထက်ပါတိတိတတ်တာပိန်ကျသွားပါတယ်ဒါပေမဲ့ငိမ့်ကမနေ့ညကတော့ကျွန်တော်ကြည်ကောင်းနေသေးတယ်လို့ပြောပါတယ်ဗျ။ကျန်တဲ့သူတွေအတွက်ကျွန်တော်အဆင်ပြေနေဖို့မလိုပါဘူးလေဗျ။ငင်းရဲ့မျက်လုံးလဲကျွန်တော်ကြည်ကောင်းနေဖို့ပဲလိုပါတယ်။ညရောက်တော့ခါတိုင်းလာနေချဖြစ်တဲ့ငင်းက12နာရီကျော်တဲ့အထိကျွန်တော်အခန်းထဲကိုရောက်မလာခဲ့ပါဘူး။ကျွန်တော်ဆောင်းရင်ခေါင်းထဲမိုက်ခနဲဖြစ်ပြီးအိယာပေါ်လဲကျတတိလစ်သွားခဲ့ပါတယ်။ကျွန်တော်ငိမ့်နဲ့တွေ့တယ်ဗျငိမ့်ကကျွန်တော်ကိုငိုပြီးနှုတ်ဆက်နေတာမနေ့ဆုံး तू ဆုံးတာရက်လင်ဖို့သူ့အိမ်ကတရားနာဖို့ဖိတ်ထားတယ်တဲ့ तू တာရုခေါ်ပြီးသွားပါတော့မယ်တဲ့ तू ဆက်နေရင်ကျွန်တော်ကိုဒုက္ခပေးနေတယ်လို့ဖြစ်မှာစိုးလို့တယ်ဗျရက်ဆက်လိုက်တာငိမ့်ရဲ့ကိုကငိမ့်အနာနေရတာကိုပြောနေတာပါကိုအသက်လက်ဆက်မရှင်ရှင်တော့ပါဘူးငိမ့်မရှိရင်ကိုလေအသက်မရှင်ညင်တော့ပါဘူးငိမ့်ရယ်ကျွန်တော်သတိပြန်ရလာတော့ညတကောင်တနားီကြော်နေပါပြီလျက်စည်းရောင်ကြောင့်ကျွန်တော်မျက်လုံးကျဉ်းကနေဖြစ်သွားခဲ့ပါတယ်အခန်းပရင်းပေါက်ကတဆင့်အပြင်ကိုကြည့်လိုက်တော့မိုးတွေကဝမ်းနေစွာဖြင့်ငိုကြွေးရွာချနေပါတယ်မိုးချိန်တန်ကြားလိုက်ရတာကြောင့်ကျွန်တော်ရဲ့ငြေလေးကြောက်နေတော့မှဘဲလို့တွေးပြီးအိယာပေါ်မှာအာယူကထလိုက်ပါတယ်အခန်းတော့ကထီးဖြူလေးကိုယူပြီးတုံရင်စွာဖြင့်မိုးဆက်ကြားတယ်ငိမ့်ရှိရာအုတ်ကူလေးစီတို့ဖြင်းညင်းစွာလျှောက်လာခဲ့ပါတယ်အုတ်ကူဖြူဖြူလေးနားရောက်တော့ကျွန်တော်ထီးလေးကိုဖြွင့်ပြီးကျဉ်းနာစွာမိုးပေးလိုက်ပါတယ်အယူထီအောင်စိတ်အေးနေပေမဲ့လေကိုကုတ်ကမစိုးရင်မိတော့ပဲငင်းရဲ့အုတ်ကူဖြူဖြူလေးကိုဖတ်ထားလိုက်မိပါတယ်မနေ့ဖန်ဆိုငင်းဒုတိယအချိန်ကျွန်တော်အနာကထွက်ခွာသွားတော့မှာပါလားဆိုတဲ့အတွေ့အကြုံမျက်ရည်တွေထိမရအောင်ကြာရင်ရှိသမျှအာကုန်ထုတ်ကငင်းအိတ်ဆက်နေတဲ့အုတ်ကူလေးကိုတင်းကျပ်စွာနဲ့ဖတ်ထားမိလိုက်ပါတယ်မိုးချိန်တန်ရဲ့နောက်မှာကျွန်တော်နာနာကိုကျွန်တော်ရင်းနှီးပြီးသားဖြစ်တော့ငင်းရဲ့အတန်လေးနဲ့ကပ်ပြောတာကိုကြားလိုက်ရပါတယ်ကိုညမနာကိုလိုက်ခဲ့ခြင်းလို့လားတဲ့ဟုတ်တယ်ငင်းကိုငင်းနဲ့မခွဲနိုင်ဘူးကိုငင်းမရှိတဲ့ဘဝမှာလဲအသက်ဆက်မရှင်ကျင်တော့ငင်းရဲ့ကိုကပါခေါ်တော့ပါတော့နော်ကိုငင်းနဲ့ပဲနေပြရစီငင်းရဲ့ကျွန်တော်စကားအစုံကျွန်တော်ရဲ့ကဘာကြီးတစ်ခုလုံး
अमाउं चा त्वावा डोरे चनो नारे मा चाने यारे मो चेंदे लागा ले तपीवी प्योकुए त्वागे भारोरे चनो न्येंगो पकुन यागे बाबी न्येंने अटु तिया नाबी न्येंने अटु मो चेंदे नुए मशीगे काउंगे अलें तानुए पोमा चनो प्योकुन यागे बाबी न्ये न्येंगो गो पेरो मा क्वे मत्वा यारो भू नो ओके आलों को जेसु टू में टिशी बार का म्या चनो टीचर लाने को पिस्सों दी टायों ना तो टा सेंपी दलो ना अपो म्या माले लेकु के दो पिस्सों दी टायों ना तो टा सेंपी बा ओलो नेटा यक्कन डांसो लाई बाए का म्या लुधा राय कुछ या तो दुने तस सों टाय अते या चोजा पाऊं पे नहीं जा बाजे क्या कुसे ने क्या चमा चंदा जा बाजे का म्या